လွတ်လပ်ရေးနဲ့အတူပါလာတဲ့ပြည်တွင်းစစ်ကိုအဆုံးသတ်ဖို့အစိုးရဆက်ဆက်ကကြိုးပမ်းခဲ့ကြပါတယ်2021ခုနှစ်မှာတော့ဒန်းလူရီတူဆွေးနွေးမယ်ဆိုပြီးတော့မှအစိုးရကတိုင်းသားလက်နက်ကိုင်အဖွဲ့တွေကိုကန့်လန့်ပြီးတော့ပြည်တွင်းစစ်ကိုအဆုံးသတ်ဖို့နှီးလန့်တွေရှာဖွေခဲ့ကြပါတယ်အဲ့ဒီတွေ့ဆုံဆွေးနွေးမှုရဲ့ရလဒ်အနေနဲ့ NCA လို့ခေါ်တဲ့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရက်စဲရေးသဘောတူစာချုပ်ဆိုတာပေါ်လာခဲ့ပါတယ်ဒီစာချုပ်ကိုလက်ခံပြီးတော့မှလက်မှတ်ရေးထိုးထားတဲ့တိုင်းသားအဖွဲ့တွေရှိသလိုအကြောင်းအမျိုးမျိုးကြောင့်လက်မှတ်မထိုးရသေးတဲ့တိုင်းသားအဖွဲ့တွေကလည်းရှိနေပါတယ်။အပြစ်ရဒေသကပြည်သူတွေရဲ့ဘဝနဲ့အပြစ်မရရသေးတဲ့ဒေသကပြည်သူတွေရဲ့ဘဝဘာတွေတူပြီးဘာတွေမြန်ကွဲပြားခြားနားမှုတွေရှိနေပါလဲ။ဒီတစ်ပတ်ခန်းစားကြည့်စဉ်စီကနေဆွေးနွေးပေးတော့မှာပါ။ခန္ဓာကြီးစီစဉ်ရနေကြိုဆိုပါရယ်ကျမထထခိုင်ပါအရင်ဆုံးပင်နိုင်ဆွေးနွေးမဲ့သူတွေနဲ့မိတ်ဆက်ပေးခြင်းပါတယ်ရှင်ကျမရဲ့ဒီဘက်ဘက်တောင်ဆုံးမှာထိုင်နေရတော့ဥခွန်ဥကပါကျမတို့ PNL လို့ခေါ်တဲ့ပို့အမျိုးသားလူမျိုးရေးအဖွဲ့အစည်းရဲ့ဥဆောင်နိုင်ရကပါရှင် PNL က2015ခုနှစ်တုန်းကအစိုးရနဲ့အပြစ်ရလက်မှတ်ထိုးထားတဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတစ်ခုလည်းဖြစ်ပါတယ်ရှင်ဥခွန်ဥကက PPSD လို့ခေါ်တဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဥဆောင်မှုအဖွဲ့မှာအဖွဲ့ဝင်တူလည်းဖြစ်ပါတယ်ရှင်ဟုတ်ကဲ့ဥခွန်ဥကနဲ့ကက်ရထိုင်နေရတော့တော်နံတော်ဖြစ်ပါတယ်ရှင်ကျွန်တော်တို့ငိမ့်ဖောင်ဒေးရှင်းကပါ local NGO တခုပါရှင်ငိမ့်ဖောင်ဒေးရှင်းရဲ့မဟာဗျူဟာနဲ့မူဝါဒရေးရာဒါရိုက်တာဖြစ်ပါတယ်ရှင်ငိမ့်ဖောင်ဒေးရှင်းကဒီမြမငိမ့်ငိမ့်ရေးဖြစ်စဉ်တွေမှာပြည်သူတွေအတွက်အပြုသဘောဆောင်တဲ့ဒီဆွေးနွေးမှုတွေပေါ်လာအောင်လို့ပံ့ပိုးကူညီနေတဲ့အဖွဲ့အစည်းတခုလည်းဖြစ်ပါတယ်ရှင်ကျွန်မရဲ့ညာဘက်မှာရှိတာကတော့ဥအောင်ဆိုပါရှင်ကျွန်တော်လက်ရှိအာဏာရပါတီ NLD ရဲ့ဗဟိုအလုံးမှုဆောင်ကော်မတီဝင်တခုလည်းဖြစ်ပါတယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်လည်းဖြစ်ပါတယ်ရှင်နောက်ပြီးလက်ရှိမှာဒီပြည်ထောင်စုငြိမ်းချမ်းရေးကော်မရှင်ရဲ့အဖွဲ့ဝင်တူလည်းဖြစ်ပါလေရှင်။ကချင်၊ကယား၊ကရင်ရှမ်း၊ပဲခူးနဲ့မကွေးရလာတဲ့ပြည်သက်80ကျော်ကလည်းအဆင့်သင့်ဖြစ်နေပါပြီ။ဟုတ်ကဲ့မိကွန်းတွေကိုစပြီးမှမေးလို့ရပါပြီရှင်။ဟုတ်ကဲ့ဒီမှာရှမ်းမြောက်ကရှမ်းမြောက်ကြောင်မဲမြို့နယ်ကရုတ်ကန်ဆုံးရဆိုပါကျမတို့ကြောက်မဲမြို့ပေါ်မှာရှိတဲ့ရွှေရှင်ချောင်းဆရာတော်အားလက်နဲ့ကင်လူတစုကနေပြီးတော့မှလာရောက်ပစ်ခတ်မှုဖြစ်ခဲ့ပါတယ်ဆရာတော်ဟာဘဝနှစ်ထံပြန်လွန်တော်မူသွားပါတယ်ရှင်ဒီလိုပစ်ခတ်ခံရတဲ့အနေအထားမှာဘယ်သူတွေမှတာဝန်ရှိပါသလဲပြည်သူတွေရဲ့ကြီးလန့်စားစားဘဝကိုဘယ်သူတွေကဖြေသိမ့်ပေးနိုင်မလဲဆိုတာကျမသိချင်ပါတယ်ရှင်ကျမလည်းပြည်သူထဲကပြည်သူတယောက်ဖြစ်တဲ့အတွက်ကျမအနေနဲ့တခွန်းပဲဖြေချင်တာကတော့ဒါရီယာလက်နက်ကင်ပဋိပက္ခနဲ့နွယ်ပြီးတော့မှဖြစ်နေတာဖြစ်ပါတယ်။အဲဒါကြောင့်မို့လို့လက်နက်ကင်ဆောင်ထားတဲ့ဒီလက်နက်ကင်အဖွဲ့အစည်းတွေပေါ့ဒါဆိုတော့တတ်မတော်လဲပါပါတယ်။တိုင်းသားလက်နက်ကင်အဖွဲ့အစည်းတွေအားလုံးကဒီပြည်သူတွေရဲ့လုံခြုံရေးနဲ့ငြိမ်းချမ်းရေးကိုသူတို့အနေနဲ့မထိပါဖို့အတွက်သူတို့စီမှာအဓိကတာဝန်ရှိပါတယ်။ဒါတွေကိုထိန်းကွက်ပေးဖို့ကလည်းဒါအစိုးရမှလည်းတစ်စီတစ်ပိုင်းတာဝန်ရှိပါတယ်လို့ပဲကျွန်မပြည်သူတယောက်အနေနဲ့ဖြေပြရစေ။ရှင်အစိုးရမှာလည်းဟိုထင်းကုပ်ပေးဖို့တစိတ်တစ်ပိုင်းတာဝန်ရှိရဆိုတော့လေအငယ်ဥအောင်ဆိုတို့ဒီလက်ရှိပြည်ထောင်စုငြိမ်းချမ်းကော်မရှင်အနေနဲ့ရောဒီလိုမျိုးကိစ္စတွေကြုံလာပြီးဆိုဘယ်လိုမျိုးဖြေရှင်းရမလဲဆိုပြီးဆွေးနွေးချက်တွေပါတယ်များရောရှိလားမသိဘူးရှင်ခြုံပြောရင်တော့အစိုးရမှာတာဝန်ရှိတယ်ဆိုတာမှန်ပါတယ်အခုတင်ပြခဲ့တဲ့မိကုံးကအဲ့ဒီလက်မှတ်ထိုးပြီးသားရှစ်ဖွဲ့ရဲ့နေပြီးအတွင်းကမဟုတ်ဘူးဆိုတာကိုပထမအဆုံးတင်ပြချင်ပါတယ်တကယ်လို့သာလက်မှတ်ထိုးပြီးသားနေမြင်မှာအဲ့လိုပြဿနာမျိုးဖြစ်ခဲ့ရင်ချက်ချင်းဖြည့်ရှင်မဲ့အဖွဲ့စည်းဆိုတဲ့ GMC ဆိုတဲ့အဖွဲ့ရှိပါတယ်။ဒါဟာလည်းကျွန်တော်တို့ပြဿနာဖြည့်ရှင်ဖို့အတွက် GMC မှာပြည်ထောင်စုအစ်စ်ပြည်နယ်နဲ့တိုင်းအစ်စ် local အစ်စ်တီဖွဲ့စည်းထားပါတယ်။ပူပေါင်းဆောင်ကြည့်ရေးကော်မတီပေါ့နော်။ဟုတ်ကဲ့ပူပေါင်းဆောင်ကြည့်ရေးကော်မတီပါ။ဒီ NCA ကိုတိုင်းရင်းသားတွေအဓိကတင်ပြတဲ့အချက်တွေကိုရေးထားတဲ့ NCA ဖြစ်တယ်။တကယ်လို့သာအားလုံးသာရေးဆွဲခဲ့တဲ့စာချုပ်ကိုအားလုံးလက်မှတ်ထိုးခဲ့ရင်ဒီနေ့ပြဿနာမှန်သမျှကိုပူပေါင်းဆွေးရနဲ့ပူပေါင်းဖြည့်ရှင်းနိုင်ပြီလို့ယူဆပါတယ်အခုထိုးပြီးသားရှစ်ဖွဲ့ရဲ့နေပြည်တော်မှာတော့အတက်နိုင်သောခုန GMC ရဲ့အစိုးရရဲ့တက်မတော်ရဲ့ကျွန်တော်တို့ပူပေါင်းပြီးဖြည့်ရှင်းနေပါတယ်ကျွန်တော်နာမည်မိုင်းနိုင်ပါကျွန်တော်ကလာရှိုးကနေလာပါခုနဥအောင်ဆိုမင်းကြောင်မဲကိုမရောက်ဘူးလို့ဖြစ်ပါလိမ့်မယ်ထင်ပါတယ်ဒ
Lanagan ship where he told her be that ship where Dine me am a ho boosra, once who are Navy and tea, Libby or Magia, Pimare, Pimet Timare, the Jamemu Masuin, the NC Lemet to Tabia Prele, she is a region of Yochamar, Alaba. Okay, sister to Mare. Not a me going to cook. Okay, ma, did she then? Me lava, yeah? General, Usano, Shiva, Musa, Alaba, D. Musa Lanon, as we, Emidama, GG, Lanon, good Shiva. I. คู่เฉยมาบาเพิ่นนี่แหละสรุปNC เล่มยีทูจิ้มไม่ใช่แหละอภเฟรดิอ่ะจนเราไอ้มาซีไว้ลงเนี่ยหลูดิอ่ะอคุนอัตถะแท้ส่องเนี่ยหลูดิနိုင်ငံတော်อคุนส่องอ่ะหลูดไดนาริโหเลยจนเราอคุนส่องอ่ะชื่อบาดิกันดิปฏิญาณริโหเพียงชิ้นผู้สรุปNC มาอารมณ์ป่าวเหรอเล่มยีทูနိုင်มาล่ะเนี่ยจนเราเน้นชั้นยะแม่หลูจนเราอยู่ซะบาดิญิ้นๆสุเป้ไว้หมดยอกอ๋อดิเหมี่ยวป้ายมหาเมย์ตะเฟ่กูอภเฟรดิโหบลูนี้เนี่ยซีย้อมพี
N C Lanjangbo saya kau naik malay dek. Ya, lima pihoknya karena aku lajuah mereka nenek leh jenop pi lah jenop. Ada jenop leh agak pi sih. Baca orang tu ada nasi sedap mana, no? Ika kalau uang tu pihok ada, mah mahu lu jenop teh. Aku mian bayi mah N C lama tu leh puai teh ka, tapi yau ni leh tu mama. Tuh tu ada N C biar tangje nenek mah hobi. N C biar tangje ya tu no yau pu jauh mesir. Tapi jauh N C biar pa yau deh lu pihok lu ya. ป่าเจ้าเลยสุดหรอเอ็นซีสาชกุติเจจ่าพัจจีโรชินจันนรุลำไม้ยีทุระได้เพื่อสีเดียกามิมิโดเยอพี่ยันเนมีเดซินเนตเอเรีย area ละก่อนอพี่ยันเนมีเทม่าเนาะจันนรุแต่สัญญาลงวันนี้ลงผู้ตัดเดือดสูบเพื่อผู้ลงชาบุตัวลาบุสุราชีบานไอ้ตัวบอดูเรียเทม่าป่าร่าเดอพี่ยันเนมีสุราบาลเลยสุราจันนรุพี่ยี่เลยจูบยามะมามีเรื่องมาบ่ เบี้ยเนี่ยมีโทษดีมาพี่ข้าอยากเสียเยี่ยมละมาโทษมีเชิงกาลากะพี่ใครได้ใครมุ่งมีคู่กันมุ่งมีแต่เบี้ยมีพี่แค่ดอเนียพี่อยู่ละมาเยี่ยมทบีนเอาตัวเองเสียเลือดช้ามุ่งไม่ชีดอดอเนียวขอดีหรือตั้มมาแต่เจ้าดีเอ็นซีทบีมา ดีเอ็นซีพี่อันเนี่ยมีตั้มมาเช่พี่เองว่าอยากตัวอะไรเพื่อสีดีไม่ใช่หรอไม่ใช่สิ่งไหนมาแต่เรื่องเอ็นซีพี่ท่านจะมาหูรู้แต่เจ้าเตียวเองรูปเจ้ารู้ไม่ยาวแต่เจ้าเตียวเองอุ้งสูบเจ้าละเมียป้ายเจ้าไม่ลาชูเอเรียดีเอ็นซีพี่ท่านจะยาเอเรียเอเรียเป็นมาชินเลยเนาะจันนรุเพื่อสีจะชูชีวะ ไอ้เรื่องเพื่อสีเดียวนี่นายนี่โดนไม่พี่บาร์ปามลาดีบุแต่เจ้านี่นายนี่เสียเพื่อสีเดียวลูกชายเนี่ยมีลูกอันนี้ลูกสุยาเป็นก้าปามมาไม่สุเลยละมาหาอู้ลูกพี่นายมาแต่เจ้าอู้ของสุยาเนี่ยสุยาปามมาเช่ตามมาโดปามมาเช่ยัดดีเจก้ามาบาร์เนี่ยไปเพื่อปลาลาวลูกปลุกมีลูกอ๋อนักวิโรจน์ยังไปเพื่อลูกพี่เนี่ยมาจันนรุนนัทท้องเสด็จเอากุลาเสชีเนี่ยตอนมาได้อุดงเสงานี่วิโรจน์ยังยังได้ไปขอเย็นสุเลย ไปขอจ่ามาทั่วเขียนเอาเงาไอ้ดิขนาดกับพี่เราต้องเพื่อกันเอ็นเนอร์อาเนี่ยมาปอดีบ่าวอารมณ์ว่าเป็นนั่นแต่เนี่ยจ้าเอ้าลิงก์เช่าเสร็จเดียร์เนี่ยเป็นนั่นแต่เนี่ยจ้าไล่จ่ามาเป็นนั่นแต่เนี่ยจ้าจันนรุเมียนั่งเว้นทั่วเนี่ยแต่เจ้าเนี่ยยังยังยังไปขอจีมาไอ้ดิเพื่อเดียร์มาเพื่อมีดีเลยขาดจ้าหรอเน่าไปมามาน่าท้องเส้นเนี่ยน่าท้องเส้นโตน่าท้องเส้นลิ้มมามาเอ็นเนอร์อาเนี่ย สูบเพื่อพิลาลาพิบาร์เอ้ยนับไปเอริเอพื่อเรียนเนี่ยดูจันนรุมูลาเรียกอาชีการยัดดินนี่แหละว่าเนี่ยมึงลาเพื่อชิบาร์แต่ก็หูมูลาทางกูยากูเซ่ชิซากูเซ่กูเซ่ติดเฮียนี่พี่รอเอริเอคิดดงว่านะจำรอสุยานเนี่ยพิจารณาเนี่ยเพื่อเดียวเอรินับไปมามาจันนรุเชื่อมาเอชีไซนิยมตัวตายยังดัง ลุงมีอะไรเฟดเรกองซีอยู่เอฟซีใช่ป่ะเอออยู่เอฟซีมาอู้ซาวน์นี่แหละแกโอเน่เอสเอฟพีพีตัวเนี้ยมีเอาไปแชมป์บีตัวเดียบปาร์ตี้ตัวใช่ป่ะเออปาร์ตี้เนี่ยเออแกโอเน่นับเพื่อกันเลยเว้ยมีเอาไปมาดีมาจ่าได้บ่าวใช่ไหมชีสได้กันในตัวช่วยตัวละใช่ป่ะแต่เจ้า
မြောက်ပိုင်းခုနှစ်ဖွဲ့ကိုကျွန်တော်တို့ရှင်းကဆွေးနွေးမယ်ဆိုရင်တပြေးညီပေါ့လိုလားချက်တွေဖြစ်ပေါ်တော့ပြောင်းလဲမှုတွေနောက်ခံသမိုင်းတွေမတူတဲ့အတွက်တပြေးညီတပုံစံနဲ့ဆွေးနွေးဖို့ခက်ခဲတဲ့သဘောကျွန်တော်တွေ့ရပါတယ်သူတို့လိုအားချက်နဲ့သူတို့ရဲ့အာဟိုပါပေါ့တင်ပြချက်နဲ့ကိုက်ညီအောင်လက်ရှိ Peace Commission လို့ခေါ်တဲ့ညီညာရေးဆွေးနွေးဟုတ်ပါပါကော်မရှင်ကနေပြီးတော့ဥဆောင်ဆွေးနွေးနေတာကျွန်တော်တွေ့ရပါတယ်ဟုတ်ကဲ့ပါဒီတိုင်းပဲလဲသွားနေတယ်လို့ယူဆပါတယ်အောင်မြင်ပါပါအဲ့ဒီလိုလိုလားချက်တွေနဲ့ kait သွားရင်အောင်မြင်ပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒေါ်နန်ရောဖြစ်ဆက်ပြီးတော့မှပြောပြပါဦးမြောက်ပိုင်းအဖွဲ့တွေကို NCA လမ်းကြောင်းပေါ်ရလာအောင်ဘယ်လိုညံဟိုဘယ်လိုမျိုးဘယ်လိုမျိုးများစီယုံရင်ဒါမှမဟုတ်ဘယ်လိုမျိုးများပြောရင်ရောက်လာမလဲတဲ့မိကုံကတော့အချုပ်ကတော့ဟိုပြောရင်တော့ရှည်တာပေါ့နော်ဒါပေမဲ့အချုပ်ကတော့သူတို့တွေရဲ့ဒီရင်းချမ်းရေးလုပ်ငန်းစဉ်ထဲကိုမဝင် NCA မထိုးခဲ့ရတဲ့အကြောင်းအရင်းတွေကိုဖြည့်ရှင်းဖို့လိုပါတယ်။ဘာကြောင့်မထိုးခဲ့ရတာလဲပေါ့နော်။ဥပမာခုနပြောသလိုပဲဒီ16ဖွဲ့ကအခုလက်မှတ်မရေးထိုးထားတဲ့သေးတဲ့အဖွဲ့တွေကလည်းဒီ NCA ကိုဆွေးနွေးတော့ကပါခဲ့တဲ့သူတွေဖြစ်တယ်။ NCA ထဲကအချက်လက်တွေကိုသဘောတူထားခဲ့တဲ့လူတွေဖြစ်တယ်။ဒါပေမဲ့ဘာကြောင့်အဲ့တော့မရေးထုတ်ဖြစ်တာလဲဆိုတော့အချက်ကိုပဲအဓိကဖြည့်ရှင်းဖို့လိုပါတယ်အဲဆိုတော့ဘုံမခွင့်ကပြောထားမှလဲပါပါတယ်အဲ့တော့တစ်ဖက်ချင်းတစ်ဖက်ချင်းရဲ့သဘောတဘာဝတွေမတူဘူးပေါ့နော်အဲ့တော့အဲ့သဘောတဘာဝတွေလည်းကျမတို့ကြည့်ရမယ်နံပါတ်1ကနောက်တစ်ခုကမထိုးဖြစ်ခဲ့တဲ့ဟာကအဓိကဘက်ကတော့ဒီတက်မတော်ဘက်ကဒီတချို့သူအဖွဲ့တွေကိုသူတို့မှအကြောင်းရင်းရှိတယ်ပေါ့နော်လက်မခံတဲ့အကြောင်းရင်း NCA ထိုးဖို့လက်မခံခဲ့တဲ့အကြောင်းရင်းတွေသဘောမတူခဲ့တဲ့အကြောင်းရင်းလေးတွေရှိတယ်။အဲ့ဒါတွေကိုလည်းပြန်ပြီးတော့မှဆွေးနွေးတင်တယ်လို့ယူဆပါတယ်။ကျွန်မတို့က2မျိုးမြင်ပါတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။နောက်ထပ်မေးခွန်းတစ်ခုကျွန်တော်ခွန်ဦးပါစီဆိုင်မျိုးနေရာနေလာပါတယ်။ပရမအူဆုံးခေါင်းဆောင်အသီးသီးတွေမညင်လူထုတွေဒုက္ခကောင်းကောင်းရောက်တယ်ဆိုတာဒီမှာထပ်လောင်းပြီးတော့ပြောပြခြင်းပါတယ်။ဒါလေးကိုသတိချက်စေခြင်းပါတယ်။ဒူရတ်ခုကအခုမြန်မာနိုင်ငံမှာအတူရှင်တွဲပြီးတော့ငင်းချင်းရဖို့အတွက်လှုပ်ဆောင်တဲ့ခန်းကဏ္ဍမှာဆရာတို့၃ဦးစလုံးပေါ့နော်ခန်းစားချက်လေးကိုကျွန်တော်သိကျင်ပါတယ်။ဘာလဲဆိုတော့အတူတူနေနိုင်အောင်စ조사ကြတယ်။တို့တော့အတူတူနေမှခုနမတရားမှုတွေတန်တူညီမျှမှုတွေဆုံးရှုံးနေတယ်ဆိုရင်တူတူဆက်ပေါင်းမှလားပေါ့နော်။ဒါမှမဟုတ်ဘူးဆိုရင်ဆရာတို့ဘယ်လိုမျိုးစဉ်းစားလဲဆိုတဲ့ဟာအတူတူနေအောင်တော့조사ကြတယ်။တို့တော့အတူတူနေလို့မှပူဆိုးသွားတယ်ဆိုရင်ဆရာတို့ဘယ်လိုစဉ်းစားလဲဆိုတာတခုဒုတိယတစ်ခုကအခု NCA ဖြစ်စ်ပြီးတော့မှဒီလွတ်တော်တွင်သွားတဲ့ကိစ္စရပဲဖြစ်ဖြစ်ပေါ့နော်လိုအပ်ချက်တွေတစုံတရာရှိကောင်းရှိနေမယ်အဲ့တော့ကျွန်တော်တို့တခြားနီလန်တစ်ခုအစ်စ်နော်ခုနလက်မထိုးတဲ့သူနဲ့မထိုးတဲ့သူကြားထဲမှာစကားပြောနိုင်မယ့် platform လေးဖြစ်စေလူထုတွေပို့ပြီးတော့မှပဲအားကောင်းနိုင်တဲ့ပါဝင်မှုတွေဖြစ်စေဒါဘယ်လိုမျိုးစဉ်းစားရလဲဒီရှိလဲပေါ့နော်ကျေးဇူးများတင်ပါတယ်ကျွန်မပြည်သူတယောက်အနေနဲ့နောက်ပြီးတော့ CSO local NGO ပေါ့လေဒီငင်းချမ်းရေးမြမငင်းချမ်းရေးလုပ်ငန်းစဉ်မှာကျမတို့ပြည်သူတွေအတွက်အကောင်းဆုံးရလတ်ထွက်ဖို့အတွက်ကျမတို့တတ်နိုင်သမျှပံ့ပိုးလှုပ်ဆောင်တယ်။အဲ့လိုလှုပ်ဆောင်ရင်းနဲ့2012ကတည်းကအခုချိန်ထိလှုပ်ဆောင်လာတဲ့အခါမှာကျမတို့အတွက်ကတော့တခါလေအင်မတန်မှပဲဟိုစိတ်ဓာတ်ကျတယ်ပေါ့နော်။အာစိတ်ပြတ်တယ်လို့ပဲပြောရမှာပေါ့နော်။စိတ်ဓာတ်ကျတဲ့အတွက်စိတ်ပြတ်ပါတယ်။ဘယ်လိုခံစားလဲဆိုတော့ဒါပေမဲ့လည်းကျမတို့မြင်ချင်တဲ့ပန်းတိုင်ကျမထင်တယ်ဒီအစိုးရရော EAO ရောအဲကျမတို့ပြည်သူပြည်သားတွေရောအားလုံးမြင်ချင်တာကတော့ကျမတို့အားလုံးအတွက်ရေရှည်တည်တံ့နဲ့ငြိမ်းချမ်းရေးပဲအနှစ်90လောက်ကျမတို့ကတောင့်ခံခဲ့ပြီးပေါ့နော်ဒီထက်မကပိုခက်ခဲတဲ့အခြေအနေတွေကျမတို့ဖြတ်သန်းခဲ့တယ်အခုလည်းခက်ပါတယ်အာပြည်သူပြည်သားတွေကျမတို့ refugee တွေ IDP တွေအများကြီးပါဒါပေမဲ့ကျမတို့ဒါကိုစိတ်ဓာတ်ကြပြီးတော့စိတ်ပြက်ပြီးတော့ဟိုဒီတိုင်းထားလိုက်လို့လည်းမရတဲ့အတွက်ကျမတို့ကတော့ဒါဆက်ပြီးတော့စူးစမ်းရမယ်ကျမတို့ပြည်သူတွေအတွက်ဆက်ပြီးတော့ဟိုနီလန်းအစုံရှာပြီးတော့မှဖြတ်တန်းရမယ်ခီးဖြစ်တယ်လို့ပဲကျမမြင်ပါတယ်ကျမတို့ကပြည်ထောင်စုမြန်မာနိုင်ငံဆိုတာကို1948ခုနှစ်မှာစပြီးတော့ဝေးဖွားခဲ့တယ်အဲ့ဒီကတည်းကကျမတို့ကပြည်ထောင်စုရဲ့အသွင်တံတန်းကိုပြပြပြင်ပြင်ကျမတို့မရရှိသေးပါဘူးအတူနေတော့နေပြီးတော့မှပြည်တော်စုဆိုတာကိုကျမတို့ကပြပြပြင်ပြင်မတွေ့ဘူးသေးတဲ့သူတွေဖြစ်ပါတယ်အဲ့တော့ကျမတယောက်တည်းသဘောအရတော့ပြည်တော်စုဆိုတာကိုအရင်ဆုံးစူးစမ်းကြည့်ချင်ပါသေးတယ်အဲ့တော့ကျမတို့သိပြီးတော့
ဟိုဆက်ဟိုပါစိတ်စောကြည့်ပြီးတော့အခုတော့မရတော့ဘူးဆိုတာမျိုးအဲဆုံးဖြတ်ချက်ပေါ့နော်ညီကုံအဲဘာလဲကောက်ချက်ဆွဲတာတော့ကျွန်မမဖြစ်စေချင်ပါဘူးကျွန်မတို့တကယ်လုတ်ကြည့်သေးတာဆယ်စုနှစ်တစုမပြည့်သေးဘူးလို့ပဲကျွန်မမြင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်နောက်ထပ်မေးခွန်းနောက်ထပ်မေးခွန်းမေးလို့ရပါပြီဟုတ်ကဲ့ကျွန်မရှမ်းပြည်နယ်မြောက်ပိုင်းမန်တုံမှာနေပါတယ်ကျွန်မလီဆိုအမျိုးသမီးများကုံရက်ကဖြစ်ပါတယ်ပေါ့ကျွန်မနာမည်ကဒေါ်ခင်စမ်းမြစ်ပါကျွန်မပုံမုံကြီးခွန်အကာကိုမေးချင်တာကကျွန်မတို့ဒီ NCA ထိုးထားတဲ့ဒေသမှာရန်ဖန်ရန်ခါတခါတလေတပ်ပွဲတွေဖြစ်နေတယ်အဲ့ဒီတပ်ပွဲဖြစ်နေကြီးကြောင့်ကျွန်မတို့မထိုးထားတဲ့ NCA မထိုးထားတဲ့အဖွဲ့ကိုဘလို့များယုံကြည်ချက်တယ်ဘလို့များအားနည်းချက်ဘလို့ထဲယုံကြည်ချက်တယ်ရှင်းနိုင်မလဲပေါ့အဲ့ဒါကိုသိချင်ပါတယ်ပေါ့အန်ကေပုံမုံကြီးခွန်အကာများဖြေပေးပါလို့ပြောချင်ပါတယ် NCA ထိုးထားလဲတိုက်ပွဲရှိမှာပဲမထိုးလဲတိုက်ပွဲရှိတာဒါပေမဲ့ထိုးထားတဲ့လူကတိုက်ပွဲဖြစ်ရင်ဖြည့်ရှင်းတဲ့ရန်တရားရှိတယ်ဖြည့်ရှင်းတဲ့နေနာရှိတယ်ဖြည့်ရှင်းတဲ့စပွဲဝိုင်းရှိတယ်ပြည်သူတွေပါဝင်ပြီးတော့ပြောလို့ရတယ်အဲမထိုးထားတဲ့လူတိုက်ပွဲဖြစ်ရင်တော့ဘယ်သူမှဝင်ရှင်းတဲ့လူတော့မရှိဘူးပို့ပြီးတော့ကြီးမားကျယ်ပြန့်တတ်တာအဲ့ဒါအဓိကတော့အဲ့ဒါပါပဲကျမကတော့မကွေးနမောက်မကွေးတိုင်းနမောက်မြို့ပါဗောနော်ကြီးညာရေးဝန်ထမ်းတယောက်နေနဲ့ဒီစနေဝဲကိုတက်တာပါကျမ2006ခုနှစ်အလုပ်ဆောင်ဝင်ကလေးကဒီစစ်ဖြစ်တဲ့ကချင်ပြည်နယ်ចောင်းလေးចောင်းမှာတာဝန်ထမ်းဆောင်ခဲ့မှုပါတယ်အဲ့တော့ကျမကြုံတွေ့ခဲ့ရတဲ့အတွေ့အကြုံတွေရပါတော့ကိုယ်တိုင်လည်းစစ်ပြေးခဲ့ရဘူးတယ်အဲ့တော့ဟိုဒီတိုင်းရင်းသားမငင်းချမ်းတဲ့ဒေသကပေါ့နော်တိုင်းရင်းသားကလေးတွေအတွက်ကောနိုင်ငံတော်အတွက်ကောအကျိုးရှိအောင်ပေါ့ဒီဆေလွတ်တဲ့ဒီဒေသတွေကိုဆေလွတ်တဲ့ပြည်သူဝန်ထမ်းတွေကနှစ်ဖက်အစိုးရဈာညက်မနေဘဲနဲ့ပေါ့နော်အမခန့်ကျဲခိုင်ခိုင်မာမာပေးတဲ့နယ်လို့ထင်ပါတယ်ဒီနှစ်ဖက်ဆိုးရအနေနဲ့ပေါ့နော်ကျမတို့ပြည်သူဝန်ထမ်းညနိုင်ငံရေးလောက်တာမဟုတ်ဘဲနဲ့နိုင်ငံတာဝန်ထမ်းဆောင်တာဖြစ်တဲ့အတွက်ခိုင်မာတဲ့အမခန့်ချက်မျိုးပေါ့နော်ဘလို့များပေးနိုင်မလဲလို့လည်းသိချင်ပါတယ်နောက်တစ်ချက်ကဒါကိုရိဟိုကြုံခဲ့ရတဲ့ရှာပေါ့နော်ကျမတာဝန်ထမ်းဆောင်တဲ့ကျောင်းမှာ9တန်းထိပဲရှိပါတယ်အဲ့ဒါတရက်ပေါ့နော်ကျမစာတင်နေရင်းနဲ့အပြင်ဘက်ကနေပြီးမှအဲ့လိုစစ်ဝတ်စုံတဲ့ចောင်းသားရွက်ကောင်းကလေးတယောက်ကရောက်လာပါပေါ့နော်အဲ့ကျမဘာလဲပေါ့ထူးခြားဖြစ်စဉ်နေနဲ့ကျမရုံခန်းကိုသွားပြီးမှတရင်ပို့တဲ့အချိန်ကျမလည်းပြန်ရောက်လာရောအခန်းထဲမှာအကုန်လုံးကဒီပရင်ပေါက်ကကလေးလေးနားကိုကတ်ပြီးမှဟိုအပြင်ကကလေးနဲ့အတွင်းကကလေးတွေနဲ့လက်ချင်းထပ်ပြီးမှသူတို့စကားပြောနေကြကျမလည်းရောက်လာသူတို့ဝုန်းကနေဆိုကိုယ့်နေရာကိုပြန်ထိုင်နေပေါ့နော်အဲ့ဒါဘာဖြစ်တာလဲလို့မြတ်ဆမတဲ့ဟိုသူကတဲ့ကျွန်တော်တို့လိုပဲចောင်းသားចောင်းတက်ချင်တယ်တဲ့မနစ်ကတဲ့ကျွန်တော်တို့တငယ်ချင်းပေါ့နော်ဒီနှစ်ចောင်းမတက်ရအောင်စစ်သားလုံးရရတယ်ဆမတဲ့အဲ့လိုပြောကျမဘိုးကမပေါ့နော်ဘယ်တော့မှမမေ့နိုင်တဲ့အဖြစ်ပြပေါ့ဒီမငိမ့်ချမ်းတဲ့ဒေသတိုင်းရင်းသားကလေးငယ်တွေပညာရေးဆုံးခန်းမတိုင်တာပေါ့နော်ဘယ်အဖွဲ့အစည်းမှတာဝန်အရှိဆုံးလဲပေါ့ကျမမိကုံးလေးနှစ်ခုမေးချင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ရှင်မိကုံးမေးပေးပါလားဒေါနန်တော့ဖြေပေးပါရှင်ဒီအစိုးရចောင်းသားလေးကိစ္စဆိုရင်ပဲအဖွဲ့မှာဘယ်သူတွေကပို့ပြီးတော့မှတာဝန်ရှိတာပါလဲတဲ့ကြောင်းတက်ချင်းလဲဒါမဲ့စစ်သားလုပ်နေရတယ်ပေါ့အဲ့ဒီမေကွန်ကြားလိုက်တဲ့ခါမှာတိတ်မကြသေးခင်ကကျမတို့ဒီ IDB camp ပေါ့နော်အခုစစ်ရှောင်းစခန်းတွေရဲ့ကလေးတွေရဲ့ကြောင်းထွက်နှုန်းမနှစ်ကဖြစ်ပါတယ်မနှစ်ကအော်တိုဘာလလောက်မှာကျမတို့ drop out rate ပေါ့နှစ်လဲပထမအစမ်းပြီးတဲ့နောက်မှာကျမတို့ကောက်ကြည့်လိုက်တဲ့ခါမှာတွေ့ရတဲ့ကိန်းကနန်းကိုကျမတခါတည်းပြန်ပြီးတော့တတိရပါတယ်။ဝိုင်းမော်နဲ့မြစ်ချင်သားမျိုးနယ်မှာကောက်လိုက်တဲ့ကိန်းကနန်းကအလဲရန်ចောင်းသားတွေက60ရာခိုင်နှုန်းလောက်က drop out ဖြစ်သွားပါတယ်။ camp 50ကျော်မှာရရှိတဲ့ဟာဒါကចောင်းထွက်တာပေါ့နော် drop out ចောင်းထွက်နှုန်းပေါ့ပထမအစမ်းဆိုတာနှစ်လယ်ပဲရှိသေးတယ်။နှစ်အကုန်ကိုကျမတို့ကောက်ကြည့်စရာကိုမလိုတော့ဘူးပေါ့နော်ဒါအရန်ဆိုးပါပါတယ်။စစ်ရဲ့အကျိုးသက်ရောက်မှုတစ်ခုပါပဲ။ဒါ negative ပေါ့နော်ဆိုကြတခုပါပဲအဲ့တော့ပြောမယ်ဆိုတော့အဲ့ဒီနေရာကမှာရှိနေတဲ့အုပ်ချုပ်သူအစိုးရကတော့ပို့ပြီးတော့တာဝန်ရှိပါတယ်ဒါပေမဲ့ကျမတို့နိုင်ငံမှာကအစိုးရလို့ပြောလို့ရှင့်အလုံးသိတဲ့အတိုင်းပဲဟိုအစိုးရဆိုပြီးတော့လဲအရာခတ်သိန်းကအစိုးရကတာဝန်ခံနာတော့ရှိတယ်ဒါပေမဲ့အရာခတ်သိန်းကိုအစိုးရကလဲဆုံးဖြတ်နေတာလဲမဟုတ်တော့ဒီအစိုးရရောတမတော်ရောလို့ကျမတို့ကပဲအဲ့လိုပဲပြောရမလို့ဖြစ်ပါတယ်ဒါအပြင်အဲ့ဒီဒေသတွေမှာအခုကစစ်ဖြစ်လာတဲ့အတွက်ဒီအဲ့ဒီဒေသမှာရှိနေတဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေလည်းတာဝန်ရှိပါတယ်။ဟုတ်တယ်။နှစ်ဖက်စလုံးကဘက်နှစ်ဖက်စလုံးကအုပ်ချုပ်သူတွေအားလုံးတာဝန်ရှိပါတယ်။ဒါပြည်သူတယောက်အနေနဲ့ဘယ်ဘက်ကိုမှမလိုက်ပဲပြောရမယ်ဆိုရင်ပေါ့နော်ပြည်သူအတွက်ကျွန်တော်တို့နားပါတယ်မြန်မာနိုင်ငံရဲ့
အနာဂတ်အတွက်နာပါတယ်ကျွန်တော်တို့စစ်ဖြစ်ပြီးဆိုရင်အဲ့ဒီဒေသမှာရှိနေတဲ့လူမျိုးတွေရဲ့မျိုးဆက်တစ်ခုကပျောက်ဆုံးသွားတာပဲဖြစ်တယ်ပေါ့နော်အဲ့တော့နောက်ဆက်တွဲကဒီကလေးတွေကလမ်းပေါ်ကလေးတွေဖြစ်လာတယ်ဒုစရိုက်ဂိုင်းတွေရဲ့အသုံးချခံနေဖြစ်လာတယ်ဒါတွေကနောက်ဆက်တွဲဆိုးကျိုးတွေအများကြီးရှိပါတယ်ဟုတ်ကဲ့ဆက်ကျေးဇူးတင်ပါတယ်ဟုတ်အောင်ဆိုအနေနဲ့ရောဒီကလေးတွေရဲ့အနာဂတ်တွေဒီလိုမျိုးမဖြစ်အောင်ဒါမျိုးတွေနည်းအောင်လို့ဘာတွေမျက်လုပ်လို့ရမယ်လို့ယူဆလဲကျွန်တော်ကိုတွေ့ဘွားနဲ့ပဲရှင်ပြရစီကျွန်တော်တင်းနေတာကြီးတန်းရပါကျွန်တော်ပညာပြည့်စုံအောင်မသင်ခဲ့ရပါကျွန်တော်ပညာသင်အရွယ်တုန်းကကျွန်တော်စီမှာတိုင်းရင်းသားလက်နက်ကန်အဖွဲ့စီ၃ခုရှိပါအဲ့ချိန်တုန်းကကျွန်တော်တို့ခုလိုပဲဆက်မတင်ပြတယ်လို့ကျွန်တော်တို့ပြင်းလွှားရင်းနဲ့ကြောက်နေခဲ့ရတာပါဒါကြောင့်ဆယ်တန်းထိပဲနေခဲ့ရပါကျွန်တော်ဒီကနေ့ကျွန်တော်ကိုမိတ်ဆက်ပေးသလိုကျွန်တော်မှာတာဝန်တွေအများကြီးပေးခဲ့ပြီကျွန်တော်ဘွဲဆိုတော့မရခဲ့ပါဘူးဆယ်တန်းမှအောင်ခဲ့ပါဘူးအဲ့ဒီအချိန်တော့အဲ့လိုဖြတ်တန်းခဲ့ရလို့ပါဟုတ်ကဲ့ကျွန်တော်တို့မြောက်ပိုင်းမှာဆိုရင်လက်မှတ်ထိုးထားတဲ့အဖွဲလည်းရှိတယ်လို့လက်မှတ်မထိုးထားတဲ့အဖွဲလည်းရှိရှမ်းပြည်နယ်မြောက်ပိုင်းကိုပြောဟုတ်ကဲ့ပါရှင်ဟိုရှိတာပေါ့နော်အဲ့ဒီတို့ကချင်းချင်းတိုက်ပွဲတွေဖြစ်ကြတယ်ပေါ့နော်အဲ့တိုက်ပွဲတွေဖြစ်တဲ့အခါမှာကျွန်တော်တို့ဟိုရွာတူရွာသားပြည်သူတွေကအရန်ဒုက္ခရောက်တဲ့ခါပေါင်းများစွာကျမတို့ကပြေးရတာပေါ့နော်ခဏခဏလည်းပြေးရတဲ့ချိန်ကြတော့အဲ့ဟာတွေမပြေးရအောင်တို့လုံခြုံမှုရအောင်ပြက်ခတ်တွေနဲပါရအောင်ရက်ဆဲရအောင်ဟောဘသူတွေကဆောင်ရက်ပေးနိုင်မလဲဘသူတွေကတာဝန်ယူပြီးမှဆောင်ရက်ပေးနိုင်မလဲပေါ့နော်နောက်ခတ်ခုမေးခွန်းတစ်ခုက NCA လက်မှတ်ထိုးပြီးတဲ့အဖွဲ့ကဟိုပေါ့နော်ဟိုအပြစ်ခတ်ရက်ဆဲတယ်ဆိုတာကိုကျမတို့ကတီးရတယ်ပေါ့နော်ကျမတို့ပြည်သူအနေနဲ့လက်မှတ်ထိုးထားတဲ့ကြားမှာပေါ့နော်ဒီလိုမျိုးအပြစ်ခတ်တယ်ဆိုတော့ NCA တဘောတရားပဲနားမလည်လို့ပဲလား NCA လမ်းကြောင်းကိုပဲမတီးလို့ပဲလားအဲ့ဟာကျေးဇူးပြုပြီးအဖအုခွန်ကဥက္ကာမှာထေချာပေးစီချင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါအမနာမည်လေးရယ်ဘယ်ကလာလဲဆိုတာလေးရယ်နည်းနည်းမိတ်ဆက်ပြပါဟုတ်ကဲ့ပါရှင်ကျမနာမည်ကတော့မြမ်စင်ညာလို့ခေါ်ပါတယ်ရှင်ကျမကနမ်ဆန်ကပါရှင်ဟုတ်အဲ့ဒီမှာတော့အဖွဲ့စည်းတွေများပါတယ်ပုံစံမျိုးမျိုးနဲ့နာမည်မျိုးမျိုးနဲ့ဒသိမ့်မျိုးမျိုးနဲ့လက်နက်ကင်တဲ့လူတွေအများကြီးရှိပါတယ်အဲ့ဒါအဲ့ဒီလိုရှိတဲ့ခါကျတော့အဲ့ဒီမှာရှိနေတဲ့ပြည်သူလူထုကတော့လက်နက်ကင်တဲ့လူကအကာအကွယ်မရဘဲနဲ့ဝန်ထုပ်ဝန်ပိုးကိုဖိအားချိန်ချောင်းမှုဖြစ်နေတာတွေ့ရပါတယ်ဒါလည်းကျွန်တော်တို့မှတ်သားရပါတယ်ထို့ကြောင့်ဒီလိုကိစ္စတွေမှာတာဝန်ယူမှုကဘယ်အောင်ရစရှိမလဲဆိုတော့ကျွန်တော်တို့ဒီနန်းဆောင်ကတော့ရှမ်းပြည်ထဲမှာပါတော့ပြည်နယ်အစိုးရပေါ့ဒါသူအားလုံး overall တာဝန်ယူရတာပြည်နယ်အစိုးရနောက်တစ်ခါအဲ့ဒီမှာကျွန်တော်တို့တိုင်မှုတွေနဲ့ဒီတပ်မတော်ပေါ့နောက်တစ်ခါတပ်မတော်လက်အောက်ခံပြည်သူစစ်အသွေးရောင်မျိုးမျိုးနဲ့တစ်ချိန်တည်းမှာအပြည့်ရအဖွဲ့เนาะစသည်ဖြင့်ရှိနိုင်ပါတယ်ဒီအဲ့ဒီဒေသတွေမှာဒါကြောင့်တာဝန်ယူမှုကတဖက်သားမဟုတ်ဘဲနဲ့အားလုံးစုပေါင်းနားလည်မှုရှိမှယူလို့ရမယ့်သဘောဖြစ်ပါတယ်။ဟုတ်ကဲ့။အဲ့ဒါလို့မဟုတ်ဘူးဆိုရင်တော့တဖက်ဖက်ကိုဟိုအပြစ်တင်လို့လည်းမရဘူး။တဖက်ဖက်ကိုဖိအားပေးလို့လည်းမရဘူး။အားလုံးကနားလည်မှုရှိမှဖြစ်ပါတယ်။နောက် NCA ကိုနားမလည်ဘူးလားဆိုတော့တချို့က NCA ကိုနားမလည်တာမဟုတ်ဘူး။ NCA ကိုအခုတုန်းလှုပ်တာလည်းရှိနိုင်ပါတယ်။ဒါကြောင့် NCA ကိုအခုတုန်းမလှုပ်ရဆိုတာ NCA ထဲမှာပြဋ္ဌာန်းတာပုံမှန်တစ်ခုပါပါတယ်။အဲဒါကြောင့်တချို့ကတော့လည်းကျွန်တော်တို့ဒီ SCA ကိုအသုံးချတာလည်းဖြစ်နိုင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျမနာမည်နော်ဖွားပါ KR Greenia ပါ KR Pinaya ပါနော် NRPC ကနေပြီးတော့ NCA ထိုးမယ်ဆိုရင်တစ်ကြွေးတစ်ကြံခါးလေးကိုထုတ်ခွင့်ပေးပါမယ်ဆိုတဲ့ဒီလိုမျိုးတစ်ထုတ်ခွင့်ပေးမယ်လို့ပြောတစ်ထုတ်ခွင့်လဲတစ်ကြွေးကြံလေးကိုထုတ်ခွင့်ပေးပါမယ်ဒါမဲ့ NCA ကိုလက်မှတ်ထိုးပါဆိုတော့ NRPC လိုမျိုးအဖွဲ့ NRPC လိုမျိုးအမျိုးသားပြန်လည်တင့်မြင့်ရေးနဲ့ငင်းချမ်းရေးကိုဘဟုကော်မတီကနေလာလောက်တဲ့အချက်နဲ့လာလောက်ချင်းအဖြစ်ကျွန်မတို့ကဘလိုမျိုးငင်းချက်လက်ရှိငင်းချမ်းရေးဖြစ်စဉ်ပေါ်မှာကျွန်မတို့ဘလောက်ထိယုံကြည်ရမလဲပေါ့ professional ဆန်ဆန်နိုင်ငံရေးအရသွားတာမဟုတ်ဘဲနဲ့စီးပွားရေးဆန်ဆန်မျိုးအပေးယူလှုပ်ချင်အဖြစ်ကျွန်မတို့ကလက်ရှိ NCA ပေါ်မှာသွားဖို့လေပြောနေကြတယ်လက်ရှိငင်းချမ်းဖြစ်စဉ်ကျွန်မလူထုလေရောအားလုံးပါဝင်ဘလောက်ထိယုံကြည်မှုပေးနိုင်မလဲဆိုတဲ့အမြင်တဘောထားကိုကျွန်မသိချင်တာပေါ့နော်သမီးတော်ဖွားဖွားတော့မသိသေးတဲ့အကြောင်းအရာအများကြီးရှိတယ်ဒီအပေးယူလောက်တဲ့ချိန်မှာအညှိနှိုင်းတဲ့ချိန်မှာပေါ်တဲ့ဟာရှိတယ်မပေါ်တဲ့ဟာရှိတယ် request တွေကအများကြီးရှိပါတယ်ဒါဟိုဘက်ဒီဘက်ပေါ်တဲ့ဟာကြတော့ NRPC ကလုတ်တယ်လို့ထင်တာပေါ့ဒါပေမဲ့ NRPC ကတစားကံဖြစ်သွားတာတကယ်တော့အဲ့ဒီ request ကဘယ်ကစလာတယ်လဲအရင်မြစ်ကိုပြန်လိုက်ရင်ကောင်းတယ်
ba request ya myai ba huma phe khong ma sat pyu chang de chang la me naw de ka ne za ma post dan pinya yi college ji de khu la me a myai ba da pyo lo khong ma pi ma mho naw de shi pi da hala community ji de khu ye long gan ne myai ba da da chang pyo lo ma kaung da jaw di lo a pe yu lo de chain ma di ban na phat sa long ma nyi nai la shi ba ai nyi nai de ha ga အများပြည်သူရဲ့အကျိုးစီးပွားကိုပြည်နယ်ရဲ့အကျိုးစီးပွားကိုအဖွဲ့အစည်းရဲ့အကျိုးစီးပွားအဲ့ဒါတွေနဲ့လည်းပဲပါပါတယ်အဲ့ဒါကိုချိန်ဖပြီးတော့ကျွန်တော်တို့ခေါင်းဆောင်တွေကညှိနှိုင်းတာဖြစ်ပါတယ်အဲ့ညှိနှိုင်းတဲ့ချိန်မှာဘယ်ဟာမှားတယ်ဘယ်ဟာမှန်တယ်လို့ကျွန်တော်အပြစ်မတင်ပါဘူးသို့တော်လည်းပဲအချိန်တန်ရင်ဟုတ်လားဒီပြည်တော်စုတစ်ခုလုံးရဲ့အကျိုးကိုပြည်တော်စုသားတွေအားလုံးရဲ့အကျိုးကိုရှေ့ရှုမယ်ဆိုရင်တော့ဘာလုပ်သင့်တယ်ကိုပြည်နယ်အတွက်စဉ်းစားမယ်ဆိုရင်ဘာလုပ်သင့်တယ်ကိုအဖွဲ့အစည်းတစ်ခုတည်းအတွက်စဉ်းစားရင်ဘာလုပ်သင့်တယ်ဒါတွေကတော့ခေါင်းဆောင်တွေဆုံးဖြတ်မှာဖြစ်ပါတယ်ဒီလောက်ပဲကျွန်တော်ပြောပြရစီကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ရှင်အငယ်ဦးအောင်ဆိုဒီအငယ်ခွန်းကတော့ပြောပါတယ် request တွေကအရင်ရှိနေတယ် request တွေအရင်ရှိနေလားခုနသမီးမေးတာအဲ့ဒီဘွဲမှာကျွန်တော်ပါပါတယ်ခုနအငယ်ပြောသလိုပါသေစိတ်ကြီးမှမရှင်းပြပြစီတကယ်တော့အဲ့လိုမဟုတ်ပါဘူးဆိုတော့ပဲပြောပြရစီဒီပွဲလေးကိုအဆုံးမတက်ခင်မှာဒီပင်တိုင်းဆွေးနွေးမဲ့သူတောင်းအောင်လုံးကျမမေးခွန်းတစ်ခုမေးချင်ပါတယ်အငယ်ခေါင်းကစပြုံးမှာဖြေပေးပါတနက်တန်နေတိတ်အောင်နောက်ကျမတို့ပြည်သူတွေကောင်းကောင်းမွန်မွန်အိတ်နိုင်အောင်ဘသူတွေကဘာလုပ်ရမလဲရှင်သူ့နေရာသူ့ဒေသသူ့အလိုက်သူ့ရဲ့အရေးပါမှုကိုအပိမှပြုတ်ပြီးတော့ဒန်းတူရေးနိုင်ငံရေးရဒန်းတူရေးအခြေခံအပေါ်မှာတည်ဆောက်တဲ့နော်ဖက်ဒရယ်စနစ်နဲ့တည်ဆောက်တဲ့အတိုင်းပြည်အဲ့ဒီစနစ်အပြောင်းတိုင်းပြည်အပြောင်းဖက်ဒရယ်ပြည်ပြည်ပြင်းပြင်းပေါ်လာတယ်ဆိုရင်တော့အားလုံးကဒီနေသားတကြအပိမှပြုခံရပြီးတော့ကိုနေရာကိုဒေသကိုလူမျိုးကိုနယ်မြေဟုတ်ကဲ့ရှင်မခွဲခြားဘဲနဲ့ဆက်ဆံခံရမယ်ဆိုရင်အားလုံးကပဏ္ဍာန်လည်းညိမ့်မယ်နောက်ပြီးတော့ကောင်းကောင်းမွန်မွန်လည်းအိတ်နိုင်စားနိုင်အလုပ်စားသွားလာနိုင်မယ်လို့ကျွန်တော်ယူဆပါတယ်စနစ်ပါပဲဟုတ်ကဲ့ဒါနဲ့တော့အောင်ရှင်ဒီ benefit မှာရှိနေတဲ့သူတွေကတော့သူတို့ရဲ့အကျိုးစီးပွားရှိမယ်ပြည်သူရဲ့အကျိုးစီးပွားရှိမယ်ဒါကိုချင့်ချိန်ပြီးတော့မှ negotiation ဆိုတာလုပ်ကြတာဖြစ်ပါတယ်အဲ့ဒီပုံမှာကျမတို့ပွင့်လင်းမြင်သာမှုကလည်းတစ်ခါလေကြားလို့ရှိရင်အချိန်အခိုက်အတန့်တစ်ခုကပေါ်ပြလို့မရတဲ့အချိန်တွေလည်းရှိပါတယ်အချိန်တိုင်းရင်လည်းပေါ်လာတဲ့မပေါ်ပြလို့မရတဲ့အခါမျိုးလည်းရှိပါတယ်ဒါလည်းကျမတို့ကစိတ်ရှည်စွာနဲ့ပါဝင်ပြီးတော့အဲလှုပ်ဆောင်နိုင်ဖို့အတွက်ပဲကျမအားပေးလိုပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဦးအောင်ဆိုရအောင်ကျွန်တော်တို့နိုင်ငံဟာဥပဒေမရှိဘဲအုပ်ချုပ်တဲ့နှစ်နဲ့ဖွဲ့စည်းပုံဥပဒေနဲ့အုပ်ချုပ်တဲ့နှစ်ကဥပဒေမရှိဘဲအုပ်ချုပ်တဲ့နှစ်ကများခဲ့ပါတယ်။ဒါကြောင့်ကျွန်တော်နိုင်ငံဟာဒီခြေအနေရောက်နေတာပါ။ဖွဲ့စည်းပုံခြေခံဥပဒေသုံးခုစလုံးပြည်သူအတွက်ဘလောက်ဖြစ်ခဲ့လဲ။ဒီကနေ့နိုင်ငံကိုအုပ်ချုပ်နေတာဒီဥပဒေပါ။အဓိကကျွန်တော်ကိုယ်ပိုင်ပြတ်ထန်းခွင့်ရဖို့လိုတယ်။ကိုယ်ပိုင်ပြတ်ထန်းခွင့်သာရရင်ကိုယ့်ပြည်နယ်မှာကိုယ့်လွှတ်တော်မှာကိုယ့်ဥပဒေပြုနိုင်ခဲ့ရင်ကျွန်တော်တို့ခုနတင်ပြခဲ့တဲ့အခက်အခဲမှန်တယ်ပြောင်းကိုယ့်ပြည်နယ်မှာဥပဒေထည့်ရေးလိုက်ရင်ဥပဒေဟာကျွန်တော်တို့ပြည်သူတွေကောက်ွယ်တာဒါကြောင့်ကျွန်တော်တို့ကဖက်ဒရယ်ပြည်ထောင်စုဖြစ်ဖို့ဖက်ဒရယ်ကိုပြည်နယ်မှာကိုလွတ်တော်မှာကိုဥပဒေကိုရေးဆွဲခွင့်ရပြီဆိုရင်ကျွန်တော်တို့ဟာခုနခက်ခဲမှန်မြောက်ကိုဖြစ်ရှင်းနိုင်ပြီဒါကြောင့်ကျွန်တော်နောက်ဆုံးအနေနဲ့ပြောချင်တာကကျွန်တော်တို့နိုင်ငံကိုဒီကနေ့ NCA ဆိုတာတိုင်းရင်းသားတွေအများသဘောတူရေးခဲ့တာပါအင်္ဂလိပ်ဒါကြောင့် NCA နီလန်တာလျင်ကျွန်တော်တို့နိုင်ငံအတွက်နံပါတ်၁ဖွဲ့စည်းပုံပြည်ထောင်မြေငြိမ်းချမ်းရေးတည်ဆောက်နိုင်မြေဖက်ဒရယ်နိုင်ငံတည်ဆောက်နိုင်မယ်ပြည်သူတွေကုတူးချင်းခံစားနေရတဲ့ဟာတွေကိုကျွန်တော်အစိုးရအနေနဲ့2008ဖွဲ့စည်းပုံအကြက်တဲနဲ့ဒါကိုပြင်နိုင်ပြီးမှပြည်သူတွေငြိမ်းချမ်းအောင်ကျွန်တော်တို့လှုပ်ဆောင်သွားနိုင်မယ်ဆိုတော့ကျွန်တော်တို့ပြည်သူအားလုံးတင်ပြခြင်းပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်ကျမတို့မေးခွန်းတွေကိုအဆက်မပြတ်လက်တွေထောင်ပြီးတော့မှမေးပေးသွားတဲ့သူတွေရောအခုကျစင်မောကနေပြီးတော့မှပင်တိုင်းဆွေးနွေးသွားတဲ့သူတွေရောကျေးဇူးအများကြီးတင်ပါတယ်ရှင်။ကျမတို့ဒီခန်းစားကြီးအစီအစဉ်နဲ့ပတ်သက်ပြီးတော့မှဝေဖန်အကြံပြုချင်တာရှိရင် Facebook မှာခန်းစားကြီးဆိုပြီးတော့မှရိုက်ထည့်လိုက်ပါ။အဲ့ဒီ Facebook page ကနေတဆင့်ကိုယ့်ရဲ့ထင်မြင်ချက်တွေကိုလွတ်လွတ်လပ်လပ်ဝင်ရောက်ရေးသားလို့ရပါတယ်ရှင်။နောက်တစ်ပတ်မှာတော့အရင်ကာကွယ်ရေးဝန်ကြီးဒုတိယဗိုလ်ချုပ်ကြီးဝေလွင်ကကရင်ပြည်နယ်ကိုသွားမှာပါ။ကရင်ပြည်နယ်မှာရှိတဲ့သူတွေရဲ့ဘဝတွေကိုဗိုလ်ချုပ်ကြီးဝေလွင်နဲ့အတူတူလိုက်ပါခန်းစားပေးဖို့ဖိတ်ခေါ်ချင်ပါတယ်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်အမေဒီမျိုးဒီလိုဒဏ်ရာတွေရခဲ့ပေမဲ့အ
ဒီလိုဆိုင်ကလေးမောင်းနိုင်တယ်တောင်ရည်တွေဘာတွေလုံးနိုင်တယ်ဆိုတာချစ်ချစ်ပုံပေါ့